Hello, my Minglava. Minglava, she. Minglava, she. Goji, you do that? Mammy, I'll tell you, I'm going to go to the house. I'm going to go to the house. ก็นักการเราดีเนี่ยเนี่ยน่ะพ้องเนี่ยยามใหม่เนี่ยเอ๊ะเนี่ยเราเนี่ยไอ้หลอกกวนเอาสินยาเลยเดี๋ยวมาแต่นเลยเหมือนเรามาทําตันเลยเออครูอ่ะมัธยฐกูขอได้คาจังเจ้าอ่ะดีบอสเลยครูอ่ะโหเป็ดมาเออครูหมอจี้อ่ะมัธยฐกูขอได้เฉยๆเนี่ยเมโก้นี่อําหายอีอ่ะเมมาแหละเออบาดิเปลี่ยนเส้นท้าเลยป่ะเดี๋ยวดุษะปุ๋มเลยซีเซียนจี้เปีย จีบป่าเลยแล้วเมียจะเอาซีซั่นเลยเหรอไม่ดีอ่ะอ๋อเหรอเออซาซาบิโอลุยลี่เนี่ยไอ้โหลโหเทรลเลอร์ลีลาโรว่ะตะแกอะสิทธิ์กูจี้เห็นตัวเลยเฮ้บลูรีลุยมายีซายแทบป่ะมะเลยสุดแล้วมาสุดน่ะใส่กองว่ะเอ๊ะอดิก็ครูอ่ะลูรีอ่ะจ้ะรอยีจินาเลยตีล่ะแต่ละรู้โซลูชั่นเนี่ยแหละดีมาก็โหเนี่ยว่า ตัวแม่มองลิงยี่มาลีดีด้วยแต่แม่หนอไทยเอาไปโพสต์กูด้วยมียากันนี่ไปแล้วที่สาลีกูยีพี่ปาร์เร่เจ้ามาก็เจ้ามาหมูอามาก็97บอมหมูเร่เจเนอเรชันวัยเดียวปาร์เร่โซเชียลมีอากาศเต็มมองลิงยี่มาลีดูเยสวยยี่ด้วยตัดดีด้วยกูด้วยอะไรเข้ามางาดาวโซยินตุลูกตัดดีสีละเจ้าใครนะอเมียไม่ก็ท้องมีปาร์เร่เด็กมองลิงยี่มาลีดูกูเปลี่ยนไปแล้วอาจจะอัดดูอยู่ไปแล้วลิซ่าอาจจะมีปาร์เร่เด็ก จะพามาเลโก้กูเมนูเราไม่ลงไหนบุสุบิโรอ่างเงินนี่มีบาร์เร่ชีวสิลูดาตซูเย่เลวเย่ดรีมีเนียอยู่เน่เซฟเย่อ่างเงินบาร์เน่เมนูกูลิซ่าอาจจะบิโรอาเป็นนี่ดูรีมีอาจีชีบาร์เร่เด็ดดิจิทัลสไตร์วายก็เอสปีเลวินาเน่เด็ดทั้งปุ่นเลวินกูนายนี่บักการนี่บิโรเช็ดดีกูนี่เป้บาร์เร่อ่างนายนี่จะเน่เด็ดดูนายนี่เดม้าดูรีเปียโซยามเอโน่เด็ดสุบิโรตุกาดา อ่ะดีซาลีกูปูไปเด้ซาไปชิงก็เลยเจสุมยาอิตมาเร้ลูกกูรู้ซาบุ้มเบกมาป่าวเป็นปีเด็ดจ้ะบ่โอเคบ่ไอ้มาแต่ด่ากันนะน่าทอยมีอ่ะเอ้ยเดี๋ยวเนี่ยได้ไหมเนี่ยถ้าจะกูเปลี่ยนจริงๆเลยนะสาจะมาพลายไหมเนาะพลายบ่เช่นอ่ะดีค่ะKSD KSD ปวดอ่ะKSDดีล่ะดีปุ่งๆเสียบ่งเล่เนี่ยสิเสีย KSD Studio Yes ตุ๊ก
KSD Studio တဲ့တခုခုအစင်မပြင်းစိတ်မညစ်ပါနဲ့နော်တလာရမှာစိတ်ညစ်တဲ့အခါတိုင်း KSD ရဲ့ကာတွန်းလေးတွေကြည့်ပြီးပျော်ခဲ့ဘူးတာပါတဲ့ကြည့်တဲ့လူတွေပျော်ရတယ်လို့ဖန်တီးတဲ့လူတွေလည်းပျော်နေရပဲမြင်ကျင်တာပါတဲ့စိတ်ညစ်စရာညှင်းရင်လည်းကာတွန်းညာကနံနှာခေါင်းပီသွားလေဟုတ်ပြီမှာနှာခေါင်းပီသွားအောက်ကိုစိတ်ညစ်စရာရှိရင်လည်းကာတွန်းဇလန်းတူလေးနဲ့ဖွင့်ထုတ်လိုက်ပါလို့အများကြီးအားပေးမယ်နော်ဝါလုံးလေးတွေကိုအများကြီးချစ်တယ်လို့မှတာလာရဘတ်တော်သားတွေကိုချစ်တဲ့သူတွေဒါ KSD Studio ဒါဈေးဥပောက်ပဲဒီခါကျတော့ KSD Studio လာဖို့ပဲအဲ့တော့ဒီ KSD Studio ကိုလည်းဒီဗီဒီယိုလေးကိုမြင်နိုင်ပါသေးတယ်မမြင်နေဆိုရင်လည်းမြင်နိုင်ပါရောက်ရရက်ကကြားသိနိုင်ပါမမြင်လဲကျွန်တော်မန်ရှင်လေးခေါ်ပေးကြပါလို့နော်သူ KSD Studio ကိုအောက်မှာအကိုစာလေးပါလာပါတယ်လို့နော်အဲ့ဒီခါကျွန်တော်တို့လည်းစာလာပို့ပေးလို့ရတယ်ကျွန်တော်တို့ပုံလေးလည်းဆွဲပေးလို့ရပါတယ်လို့ဒါပူစာလိုက်တာโอเคဒီက GS Studio ကိုလာပြီးတော့ပေးပို့ထားတဲ့သူ့ fan လေးဖြစ်ပါတယ်။โอเคပါ။လာပြီပါလေ။ဟုတ်ကဲ့ဒါလည်းမသိဘူး။ဒီနာဆက်တဲ့ကြက်တာပါ။โอเคကိုဖတ်ကြီးရဲ့နော်။မင်းကောင်မကြီးနဲ့မင်းမျက်နှာတော်တော်ပြက်စီးနေ။သူတို့နေမှာမင်းနဲ့ကြီးနိုင်ကြီးကတော့မဟုတ်လား။သူမျက်နှာရရင်ငိုမဲ့မဲ့မျက်နှာနဲ့လာကြည့်နေငါ့ကို။လုံးရလုံးနဲ့စက်မျက်နှာပုံကကြီးလို့မလား။ကြောက်ကြောက်ဖတ်ပါလား။နှာခေါင်းယူပါ။နှာခေါင်းကိုပြေးပြီမဲ့။ဒါနှာခေါင်းမုံနှုတ်သီးပြီ။မတူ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 အာ။ကြောပေးပို့ခြင်းနဲ့စာလေးရတော့တဲ့။နှစ်ကလေးတို့ကြီးတဲ့။မင်္ဂလာပါတဲ့။ဒီစာလေးကိုအရန်အေးတဲ့ခိုလေးကဖတ်ပြပေးပါ။အဲ။ကောင်းလိုက်လား။အေးပါပန်ကတက်တယ်ဆိုအေးတော့။အဲ့လိုကြီးခွေးလေးတစ်ခုခုပျော်သွားအမီးလေးရန်။ဒါနှာခေါင်းရန်။နော်။ဟိုတော့လက်ကလေးဒီလိုပြပြသွား။ပါပါပါအလီကကြီးပလိန်ဟာဒီနာထားပြီးတော့ကြာဒီတစ်ခေါက်တော့ပါရှင်နယ်လေးရေမေးခွင်းပြူပါတဲ့ဟုတ်နော်အမအရန်စိတ်ဝင်စားတဲ့အချက်ငတ်ရွှေကြီးရွှေမကြီးပါဘူးမကြည့်ပါဘူးရွှေကြီးကဂိမ်းဟုတ်ခိုးလေးတို့ရဲ့ညမာပြည်ကအကြိုက်ဆုံးနေရာ play to visit ဟမ်အကြိုက်ဆုံးအစားအသောက်ပြောပြပါလားတဲ့ဒါတောင်းအောင်လို့မေးထားပါနော်ဒါတောင်းအောင်မေးရအာမတရားမှုကိုအခြေအနေမျိုးမျိုးပုံစံမျိုးမျိုးနဲ့တော်လန်နေသူအားလုံးကိုဦးညွှန်းလျက်တဲ့အမိမျိုးလည်းနေသူပါနေကျွန်တော်တို့မိငွန်းလေးခုမေးထားဖြစ်ပါတယ်အဲ့တော့ကြည့်ရရင်ဖြစ်ပြပါဘာဖြစ်ရမလဲအဲညမာပြည်ကအကြိုက်ဆုံးနေရအော်ကားလဲခြင်းလုံးနေရွာအကြိုက်ဆုံးနေရလားညမာလေးရင်ွယ်ပေါ့ညမာလေးကညမာပြည်ရလားအဲအဲ့ဒါညမာပြည်ညီမလေးညီမလေးရင်ခွေပါလို့အော်ကျွန်တော်နေရညီမရင်ခွေမဟုတ်အကြိုက်ဆုံးအစားအသောက်ညီမလေးပါအာညီမလေးအဲကြိုက်ကြိုက်ပါကြိုက်ပါသူကသူရှိတယ်လို့လို့ပါအဲအဲ့လိုအထခံရပါဘာအချင်းကမေးမယ်နော်ညီမပြည်ကအကြိုက်ဆုံးနေရညီမတပီလုံးကြိုက်ညီမတပီလုံးကြိုက်ကောင်းတယ်ကွာကြိုက်ဆုံးအစားအသောက်လေဗမာစားစားအကုန်ကြိုက်တယ်အကုန်ကြိုက်တယ်ကွာအကုန်ကြိုက်ကောင်းအခုဒီမှာတိုင်းသားစားစားလည်းကြိုက်တယ်ဂက်စကိုပါတစ်ခါမေးလိုက်မာပြကြိုက်ဆုံးနေရအဲ့နေရာရမိုက်အဲ့မျိုးနေရမိုက်ရှူးမျိုးမဟုတ်ဘူးဟိုအကြိုက်ဆုံးနေရမယ်ဒါပေမဲ့ကိုယ်ညလုံးထဲမှာအစားတော့အရင်ကအဲ့လိုရုပ်ဖြစ်သွား sorry အကြိုက်ဆုံးနေရဆိုတာတဲ့အခုချိန်မှာအသွားချင်းဆုံးဆိုမှန်လိမ့်မယ်အခုချိန်မှာဒီရက်ထဲမှာပကံအရင်သွားချင်းစိတ်ဖြစ်နေတယ်ပကံသွားချင်းနေပေါ့เนาะတော်လိုင်းအောင်လို့အမ်ကိုညီကိုရီကိုပြန်ခွင်ရပြီဆိုလို့ရှင်ပကံသွားချင်းနေအဲ့အပြီးသွားမှာစားချင်းအောင်စားစားဆိုလို့ရှင်လေဒီရက်ထဲမှာဖြစ်နေတဲ့စိတ်ပဲကံမဲစားချင်တာမဟုတ်ဘူးအဲ့ဒါကျတော့အိမ်ကအဖေကြော်ကျွေးတဲ့ကစွန်ရွက်ကြော်ပေါ့နော်အဲ့လက်ရစားခြင်းလေဆိုတော့ဒီအချိန်မှာအဲ့ခံစားချက်ကတော်တော်များတူကြမယ်လို့ထင်တယ်ဟုတ်လားဟုတ်လားတခါကြောက်လို့ရှိရင်ကိုကကောင်းကောင်းမစားရတော့မဟုတ်ဘူးဒီနေ့ဒီလိုထွက်လာပေမဲ့ကိုနေတဲ့နေရာကောင်းကောင်းမွန်မွန်စားရတယ်အဲစားပေမဲ့လည်းပေါ့နော်ဒီမိဘရဲ့လက်ရကဘယ်မှာမှဘယ်ဟိုတိမ်မှာတတ်စားရတဲ့ရတာနဲ့မှတူမနေဘူးပါတိကအဲ့ရတာမျိုးပြန်လို့ရှင်နေစိတ်ဆိုတာခါကြလို့ရှိရင်အရန်တောင်းတာတော်တော်တောင်းတာပြီးတော့အဲ့လိုလေးခါကြလို့ရှိရင်ညာဘက်ဒီမှာအများကြီးစစ်စားပြီးစားချင်လိုက်တာအမေအိမ်မာကအမေနဲ့ဖြေတက်ဆိုအဖေကြီးပဲချက်ကျွေးရအော်အဲ့ကစွန်ရဲ့ကျော်အဲ့နူနူအီလေးအဲ့ဒီဟာလေးအရန်စားချင်လားဒါဒီရက်ထဲမှာဖြစ်နေတဲ့စိတ်ပေါ့အဲ့ဆိုချင်ရအိမ်မာကျော်ကျွေးပါမယ်နည်းနည်းတော့ကျွေးပါမယ်လာစားမယ်နော်အော်အဲ့ဒါပါပဲ။ဘာကလည်းမေးပြန်။ကိုအေးနော်။ခေါ်ခေါ်။ခွာရောဘယ်နေရချင်း။သူကသူမေးထားပါလေညီမနိုင်ငံ။ဟုတ်ကဲ့မေးမယ်။မေးဘာလို့ရေးသားမရှိရ။အဲ့ဒီမှာမပါဘူး။အော်။ဒီမေးရကြည့်ရင်တော့
กูปี้ดันนี้ญาติจ๋าบะนะแม่เปียงเลยบ่าโคบะเล่มเลยสุดยอะญาติနိုင်ငံအကြိုက်ဆုံးအစားအစာကြိုက်ဆုံးနေရာအစားပြီနေရာငါမေးချင်တာမေးပါကြိုက်ဆုံးအစားအစာတော့မြန်မာနိုင်ငံမြန်မာနိုင်ငံထွက်တာလို့ရှင်ကျွန်တော်ဟိုပါလေပဲပြုတ်ပဲပြုတ်တတော်လားဆိုပဲပြုတ်အရန်ကြိုက်တော်ခုရောတတော်ခုဆိုပဲပြုတ်အရန်ကြိုက်ပဲပြုတ်စီနဲ့နေပြီးတော့ဒီတိုင်းရောစားပြီရှင်တော်သားဆိုဘယ်ဟာလာလဲတော်ဟာလာတော်ကြီးတော်ကြီးကနေပြန်လဲတော်ခုတော်ခုကြီးတော်ခုရပဲပြုတ်အရန်ကြိုက်ပဲပြုတ်အရန်ကြိုက်ဘူးသူမတတ်ကြိုက်ကိုဘာနဲ့မှမလဲဘူးဘာနဲ့မှမလဲဘူးပဲပြုတ်နဲ့ဘဲကင်ပဲပြုတ်နည်းနည်းစဉ်းစားပါပဲပြုတ်ပဲပြုတ်နဲ့မမလဲလဲရရခတ်သွားအခုလို့မေးခွန်းလေးထည့်မေးပေးရဒီစာလေးဆိုရင်ဒါပြောရပါတယ်ကျမတို့ပုံမှန်စာလေးတွေထပ်ပေါ့နော်အဲ့တော့ပောက်ကြရမေးခွန်းလေးလည်းအများကြီးမေးလို့ရပါတယ်ဒီစာလေးကိုပို့ပေးတဲ့အတွက်လည်းကျေးဇူးအများကြီးပါတယ်ဆိုတော့မမကလေးမမကလေးဒီစာလေးကတော့ဥွန်တော့ပေါ့နော်ဥွန်တော့ပါဥွန်တာပြီဥွန်မြင်ပြီလားကော်ကြီးကိုဥွန်စီတင်တန်းလာအပ်တာပါတို့ခရမ်းရောင်အမွှေးရှိလေးနဲ့ဥွန်တို့ကဥွန်ကော်ကြီးအာစရာရဲ့ baby girls ပါလက်ခတ်တန် project မပြည့်မချင်းတချင်းဆိုနေမဲ့ဥွန်အိုင်စပတ်နဲ့အခောက်ခံနေရတယ်သူရိုက်သူရေးထားတဲ့အတိုင်းပါပဲနော်သူပို့ထားတဲ့အတိုင်းပြောတာကြားသေးရလို့များစွာစိတ်မကောင်းဖြစ်ရပါတယ်ဒီစကားကဥန်စီကခဏငားလာတာပါဥန်ဆိုတာ UN တဲ့ပြန်ပေးရမှာတဲ့အဲ့လိုအိုင်စပတ်နဲ့အကျန်းဖတ်တာမြောင်မကြိုက်တယ်လို့ဥန်လည်းကြိုက်မယ်မထင်ဘူးဥန်ရဲ့ကော်ကြီးကရိုးတယ်လေဥန်လောက်မမောင်ဘူးတဲ့ဟုတ်လားဒီပြတော့နေမှာဟုတ်ဥန်ကမောင်နေဆိုတော့ကြီးနေဆိုရင်ဒီနဲ့တူတာလို့တို့အသွေးရောင်ဖြစ်တယ်အဲ့ရောင်သွေးလေးလို့တကယ်တော့ကော်ကြီးကချစ်စနိုးနဲ့ခောက်တာပါ။ဟာကျေးဇူးပါ။ကျေးဇူးတင်ပါတယ်။ဒါပေမဲ့အခုတလောအမောင်နဲ့အလင်းဓာတ်ကြပြီး black and white ရေမျောဆွဲရင်လွင်မျောနေကျင်တာထင်တယ်။ဆိုတော့ကဥရဲ့အမောင်လောကတဲ့ခဏလောက်ခေါ်ပြီးမြောင်းကော်ကြီးကိုအိုင်စပတ်မသုံးမဲ့အကျန်းဖတ်နီးကြမ်းကြမ်းဖတ်နီးကိုတင်ပေးလိုက်ပါ။အော့အဲ့ဒါမှဥတချင်းကိုပီတိတွေဂွန်ရင်စိတ်အေးလက်အေးစုံနိုင်ပါလိမ့်။မှဥကိုချစ်တဲ့ကော်ကြီးအစရာရဲ့ baby girl တဲ့။ဒီစာကိုဖတ်လိုက်ပြီးရဲ့အချိန်မှလေးဟိုပါလေဟိုဝိထုတွေပါစာဖတ်ခါစားလေးပြီးရဲ့ဘာမှဖတ်တာဖတ်လိုက်တယ်နားမလဲဘူးပေါ့နားဟိုပါလေဒီလိုရပါရဲ့စာလေးဖတ်လိုက်ရတယ်လို့သူ့မှာမဟုတ်နားမလဲဘူးဆိုတာလေသူ့မှာလျှို့ဝှက်ချက်တွေအများကြီးရှိတယ်ခိုင်းပါရဲ့များပါပြောရဲ့များပါဆိုတော့တစ်တက်ကနောက်တစ်စာကိုဖတ်ပေးပါအောင်နောက်တစ်စာโอเคသူ့စာပို့မယ်အဖွဲသားများအားလုံးမင်္ဂလာပါတဲ့ click to donate မင်းမင်းစီကိုစာပေးပို့ခြင်းလို့ပါရှင်တဲ့ကိုຫນွေဦးတော်လိုက်ရဲ့အတွက်ဘာမှမလုပ်ပေးနိုင်လို့တဲ့စိတ်တဲ့ကြနေချိန်မှာတဲ့ YouTube ကတို့ PDF ဗီဒီယိုလေးကစပြီးတော့ click တွေကိုစတိခဲ့သူပါတဲ့အဲ့ဒီချိန်ကစလို့အခုထိ click နေစဲမိုးတဲ့တော်လိုက်ရေးကြီးအောင်မြင်ပြီးဆုံးတဲ့အထိအတူတူရှိနေမှာပါတဲ့ဆိုတော့ဒါကအဖွဲသားကြီးနဲ့တူတူရှိမယ်ဆိုတဲ့အကြောင်းကိုပေးပို့ထားတဲ့စာလေးပေါ့နော်ဆိုတော့ကျေးဇူးများကြီးတင်ပါတယ်ဒီတော်လိုက်ရေးကဒါဟိုတအုပ်တယောက်ခဲနဲ့ပြီးမှမဟုတ်ပေါ့နော်အကုန်လုံးတယောက်ချင်းစီတယောက်ချင်းစီကကိုယ့်ရဲ့နိုင်ရအားတတိလေးနဲ့ပါပြီးဆုံးတဲ့အထိပါမှာပဲဒါကြီးကအောင်မြင်မှာဆိုတော့တူတူပါဝင်မှာပဲဒီစာပိုင်ရှင်လေးတူတူရှိနေတယ်လို့ပဲဒီဖွဲ့သားကြီးနဲ့တူတူဖွဲ့သားကြီးနဲ့ပြီးဆုံးတဲ့အထိဒါတော်လိုင်းကြီးပြီးဆုံးတဲ့အထိအားတတိလေးတွေစုပြီးတော့ဆက်သွားကြမယ်လို့ပြောချင်ပါတယ်အခုလို့စာပေးဖို့တဲ့အတွက်လည်းကျေးဇူးများကြီးတင်ပါတယ်လို့ဆိုတော့ဒုစာပို့မယ်အဖွဲကိုပေးတဲ့စာပေါ့နော်ဟုတ်ပါတယ်ဟုတ်လားအချင်းငတ်ပဲပါမလားကိုနဲ့ကြီးမပါဘူးမလားတင်းရှာတင်းရှာဘာလဲဘာလဲជីတူជីတူဘာလဲချူတီဆက်ကျွန်တော်ဆက်မှာဖြစ်ပါတယ်။ရံမြည်တို့ PDF ရဲပေါ့ကိုကြီးတော်လိုင်းရေးကြည့်ပြီးရင်ကိုตุกตุกตุกตะแคงนี่โตนี่ตันดาเออไล่ลุจิอ่ะไล่ลุจิอ่ะไล่ลุจิอ่ะไอ้ดิดาดิไอ้บ้านโลงว่าไม่เผ็ดแน่เนาะเผ็ดไล่ไปไล่ลุจิอ่ะเนี่ยอาจ่าว่ะตุกตันอ่ะไม่ได้เนาะเนี่ยพายิดาเลยปีเดียวกุนญีโตปีเดียวกุนญีตอลันยี้ปี้กุนญีเนี่ยตะกูรอปะเวนนี่มาอารุเปลี่ยนส่งจ้ามาหมูอธีไข่ไม่ชื่ออ๋อดอลันได้ป่ะสิฉิตุลีได้ย่าป่ะสิง่ากูคิมียะเนี่ยหน่วยอู้หมูก็นี่ย่อลายอกไปโพท่าน่ะဖြစ်ป่ะเอ้ยอย่าไม่ไอ้ကျတဲ့ပြောလိုက်ပါအောင်ကြည့်ရပါဘာဗီဒီယိုရဲဘကွန်ဂျူလာရောက်ပြဖို့ထားဖြစ်ပါတယ်အဲ့ဒါတက်ကူပေးလိုက်အဲ့လိုက်အတူခိုးလိုက်တာ
จะเลี้ยวชัวร์นี่พี่อ๋อลายเอาไปบูชาไปชัวร์เลยเขามั้ยเอาเด้นำไปลีลาเนาะอ่ารอน้าวดิจองกูอม่าไปผัดละเนาะสิบีล่ะตลอดดีนี่มาดิอ่ะซ้อมเนี่ยแล้วก็อ๋องสิบีจริงเนี่ยดิโตอจูขันยาดูฤสีโตตะเช็ดข้อ3จับแปะอจั่นปิ้วจ้ะအကြံပြုစာလည်းရေးထားအကြံပြစာအကြံပြစာအကြုံပြစာအကြုံပြစာအဒမင်းနေနော်အဒမင်းနေကိုတချင်းတင်ရနည်းနည်းနော်နည်းနည်းနော်အဲသူတို့လက်ရောက်ပြီအဲဟောက်လို့ရပြီကိုကဝင်ကျုံးနေတာပါဘာလို့ဒိုးစာပို့မယ်အစီအစဉ်မှာဆာလာပို့ပေးတဲ့ပြည်သူတွေကိုပဲကျေးဇူးတင်ပါတယ်ကျူးစာတွေအတွက်ကျူးခံရသူတွေစီကမေတ္တာစာဖတ်ခါလေးပြန်ပို့ပေးကြပါလို့ဥပမာအွန်ကဟာအွန်မြန်ပြီပါမြန်ပြီအွန်ကကိုကိုတောင်းကိုကျူးတဲ့စာလေးဆိုတဲ့အွန်စီကတတ်မှတ်ထားတဲ့စာဖို့ကရတယ်။နှစ်ကိုကိုတောင်းကစာဖတ်ပေးတဲ့အတွက်မေတ္တာဒင်းက၄ပြန်ကူတယ်။၃ဒုစာဖို့မန်ကဖန်ငွေတိုးအပေါ်စုအနေနဲ့အပေါ်ကဥပမာပါဆိုကိုကိုတောင်းကသူနဲ့တူတူကူရယ်ဆိုပြီးပီတိတွေခွန်နေမဲ့ခရမ်းရောင်စပင်နဲ့အွန်လို့မြင်ကြည့်ခရမ်းရောင်စပင်မှတ်ချက်တဲ့စေတနာအရန်အားကောင်းတဲ့ဆရာဖီရိုတီဟာဆိုပြီးပို့ဒင်းကားတွေပို့မှာမြင်ရောင်သေးတယ်တဲ့မှပြည်သူတို့ကျွန်တော်အဲ့ဖီယိုဖီယဲတို့ပါဖီယိုဖီယဲဆရာဖီယိုလုံးပြန်ပြီဖီယို PHI ကိုလည်းဖီယိုရောဆရာအကောင့်နေရအဲ့လိုဟုတ်တယ် PHI PHI ကိုအခုတော့ဖီယိုဖီယဲဖြစ်သွားပါပြီဖီယိုဖီယဲဖြစ်သွားပါ sorry ပါဆရာအယုတ်ကြာရင်ကြီးဟာသူကကန်စီရဲ့မိုက်တယ်ဗာလဲဆိုသူပေးဘက်ကန်လူကလည်းပြန်ပြီးတော့ကတင်းကားပေးရန်အဲ့ဒါပိုကောင်းတယ်ကျောလဲဆီကတော့ဒင်းကားမရလဲအဘွားလောက်ရမ်းဆိုးပါအော်အော်အော်ရောင်းရင်အိုးအိုးတပတ်ပြောက်သွားပြီအိုးတပတ်ပြောက်သွားပြီအိုးရေတက်တက်နဲ့လက်ဝဲပွဲဆိုအမားတို့စီစဉ်နေပါမယ်ပပလစ်မှာနော်သူကပုံမုံဂျူဒီလိုမျိုးလူစုံမဒီမှာမှဒေါင်းနဲ့တူတဲ့မတူတူပါဘူးဟုတ်ဒါတကယ်လို့ဒေါင်းလိုက်ဘေးချင်းကခွဲလို့တော့မရတော့တော့ဆိုလေးပဲမရှိဘူးဒီလိုပျော်ရွှင်စရာစာလေးကိုပေးပို့တဲ့အတွက်ကျေးဇူးတင်ပါတယ်နောက်လည်းများများလေးပို့ပေးကြပါလို့နော်อ่าดาเจาะไก่นะเล่นๆนี่ซาบะวินิวินิสุตองซาเลยถ่ายไล่ตามาไอ้แม่นายเนี่ยตะเกยผัดไม่รู้งาแม่นาเป็ดเอาลงเนี่ยงาแม่นาเป็ดนี่พี่ละแม่นี่ก็เป็ดนี่พี่ละเป็ดนี่โอเคแฮปปี้เบิร์ธเดย์บาเด้เฮเรนนี่จ้ะเย่เด้วินิมาเปาะชินบาสิณีก้องจ้ํามาสิบาสิမြော်လင်းလွင်ပြင် page မှာကိုသမိုင်းကိုရေးအခန်းဇက်ဝိထုရှိကိုစဖတ်ပြီးစဖတ်ပူပြီးအတော်လေးသဘောကျနှစ်သက်ရပါတယ်တဲ့ Heron page မှာတင်ထားတဲ့ဝိထုတွေကိုလည်းအမြဲစောင့်ဖတ်ပြီးအားပေးနေပါတယ်တဲ့အောင်မြင်တဲ့စာရေးဆရာမလေးဖြစ်ပါစေ CDN အကြောင်းသူလေးမို့လေးစားချစ်ခင်ရပါတယ်တော်လိုင်းရင်အောင်ပြီးတဲ့အခါအခွင့်ကြုံရင်အပြင်မှာစုံကြမယ်မှစာပလင်းနင်းမောင်ရဲ့21ခွဲမြင်းမာလေးတဲ့စာပလင်းနင်းမောင်မြင်းမာလေးဘယ်လို21ခွဲမြင်းမာตัดจีไหลดูอภิอมีอภิอมีเยอมีอะเป็นนี่หมอเจ้าหว่าก้มหมอยางยันผิดไปก้มหมอจีจ่อซ้าลูกก้มหมอจีจ่อเลยสิดามวยนี่สุดาแฮปปี้เบิร์ธเดย์บาลูกเกลอกันมาเลยห่อเนาะดีสานี้โหมีนพี่แล้วสุบไปไล่จ๋าว่ะเจ้าอตันเนี่ยไม่ก้าวเพียงมวยนี่สิยังใส่ที่ไข่ว่ะตรุมวยนี่มาฮ่าตัวจะเป็ดตัวออกมั้ยดีสานี้ก็แลมวยนี่สุดาสานี้ผิดไปได้တို့စက်တင်ဘာ9ရက်နေ့ဖွာမာတာမိခင်နဲ့စက်တင်ဘာ22ရက်တို့စက်တင်ဘာ9ရက်နေ့ဖွာမာတာမိခင်နဲ့စက်တင်ဘာ22ရက်နေ့ဖွာညီငယ်အဝင်းစိန်အတွက်ကဆိုးကြည်ရဲ့မွေးနေ့စုမွန်စားလွားဒီတသက်မှာအမေအဖြစ်တော်ဆက်ခွင့်ပေးခဲ့တဲ့ကံတရားကိုကျေးဇူးတင်ပါတယ်မလေးရဲ့အမေဖြစ်တော်ဆက်ခွင့်ပေးခဲ့ဟုတ်ပြီ bravo ဘယ်လိုဖြစ်ဘယ်လိုဖြစ်တာတော့ကွတ်ကွတ်အေးသေးလေးမွေးနေ့ထူတောင်းပါလေဘယ်လိုဖြစ်တာဒါငါတိမလို့ပြောတိုက်ခိုက်နေခေဝုံကိုထမ်းခေလန်းကိုရှောက်ဖို့ဆုံးဖြတ်ခဲ့တဲ့အပေါ်မှာခိုင်ခိုင်ကြီးကြီးအာခွန်ပေးလို့အများကြီးအားရှိရပါတယ်အမတ်ရရပျော်ရွှင်ရတဲ့မွေးနေ့ရက်တွေကိုနောက်နှစ်အများကြီးကြုံဆုံခွင့်လှုပ်ပေးခွင့်ရကြင်တာမို့ခုလိုပဲနေကောင်းကျန်းမာစွာနဲ့ဆက်ရှိနေပေးပါနော်ချစ်တယ်အသေးပုံလေးပါအသေးပုံပြာနောက်အမေအတွက်နောက်ဆံမတင်ရအောင်ဗာလေးပဲလို့လို့စိတ်ရောကိုယ်ပါနှစ်ပြီးကုဘေးလှုပ်ပေးတဲ့ညီလေးအဝင်းစိန်ကြီးအဆအဆအရာရာတိတက်လိမ်မာပြီးသားသူတယောက်မို့ထွေထူးတော့မပြောတော့ပါဘူးငွေနေကစပြီးကြည်လင်ချမ်းမြေပါစေဖြစ်ချင်တဲ့ရည်ရွယ်တဲ့
စိတ်ဆန္ဒတွေအားလုံးကျေဝပါစေလို့မွေးနေ့ဆုမွန်တောင်းလိုက်ပါတယ်။ရင်ဆိုင်ဖြတ်တန်းရတာအားလုံးအတူတူပဲမို့စိတ်ရောကိုယ်ပါတန်တန်မာမာနဲ့အားတင်းကြော်ဖြတ်ကြမယ်နော်။မှချစ်ခင်စွာဒေါက်တာကဆိုးကြီးတော့တော့တော့ဓမ္မရဆန်းအဆန်းလေးတော့မဟုတ်သူကသူ့မှာအမှတ်သားရှိရဲ့အဲ့တရားတဆိုင်ရင်တော့တော့လေးပါဟောတော့တော့တော့များတော့တော့နေတာဟောဆောင်တော့တော့အများကြီးဆိုတော့ကဆိုးကြီးကသူ့ရဲ့အဲမာတာမိခင်နဲ့ညီငယ်လေးအဝင်းစိန်အတွက်မွေးနှိပ်စုမွန်လွာဘိုင်းဖြစ်နေဒီရဲ့ဘိုင်းနည်းနည်းစကားထစ်မွေးနှိပ်စုမွန်လွာလေးပေးပို့လာတဲ့အတွက်အဲကဆိုးကြီးရဲ့မာတာမိခင်နဲ့အဝင်းစိန်ဒီကတည်းကမရောက်သေးဘူးရမယ်ကြိုပြီးတော့ birthday wish လောက်ပါတယ်ကျမတို့သူစားပုံမဲ့အစီအစဉ်အနေ Happy birthday Happy birthday ပါထထပါအစ်စ်ပါသွားပြီပေါ့နော်ဆိုတော့ခိုးအားဖတ်ပေးလိုက်ပါအောင်ဟောရစားမလိုက်တော့ပြဲပြီးတော့ပြဲပြီးတော့တဲ့ပြီဒီလိုဒီလိုဖြစ်နေတာစားတူပဲတော်တော်နဲ့ဆိုခိုးရက်ကလေအမဟိုစားတူပေးစားလေရေးတယ်စားအုပ်ကလေးကလေဘာဖြစ်လို့များပါတော့ဟာလေဟောသူတို့ဖြုတ်ထားတာဟုတ်တယ်စားတူပေးလောက်ကြပါနဲ့အဲ့လိုမျိုးကြီးအဲ့ဒီမှာပို့မဲ့စာတူတူလေးပါပို့မဲ့စာတချောင်းလေးပါတဲ့သူကိုယ်တိုင်ပြောရတာပါ I love ညီမအာမီနနတ်ဒီဘလို့ဖြစ်နေရအသီးမစားဘူးလားစွဲတာဒီစာမှာလည်းလျှို့ဝှက်ချက်တွေရှိရနော်ဒီစာလေးတွေ့ချက်တွေများရှိဒီစာလေးကိုကျမတို့ဓာတ်ပုံရိုက်ပြီးတင်ပေးပါမယ်ဟုတ်မဟုတ်ကွာဗီဒီယိုအက်ဒီလည်းညီမလည်းနှခန်းနေနဲ့ဟုတ်မဟုတ်ခဏလေးစီကြီးCGI နဲ့ဒီရောက်မှာ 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 CGI နဲ့အဲ့ဒါ E ဆိုတဲ့တယောက်ကနေပို့ထားဖြစ်ပါတယ်ဟုတ်လေပြန်ဖတ်လေဟမ်မို့လေဒါပဲလေပို့မဲ့စာတချောင်းနဲ့ I love နနတီးနဲ့နှခမ်းညီအဲ့ဒါပဲပြီးသွားပြီသူကမမအီးကွဲတော့ဒေါ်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  from E ဆို E ရနေပို့လားဩနနတီးရတာနှခမ်းညီကိုကြိုက်တာမြဲလိမ့်ဖြစ်တယ်တင်လေ E ပို့ထားတဲ့စာကို E ဖတ်ရတာဩမဟုတ်ပါဘူးခုဒါတော့ဟာအဲ့တော့သူကစာတချောင်းမို့နော်ဒါနောက်ပတ်ကျရင်ဘယ်လိုစာရလာမလဲဆိုစိတ်ဝင်စားဖို့ကောင်းတယ်ဒါပေးတာပေးတယ်ပြန်ပြလိုက်မယ်နော်စာပေးလိုက်အဲ့ခြာလိုက်တာပါပဲ။နောက်ကျကျွန်တော်ဒီစာပို့လိုက်ရလူကတော့ပြန်စာလေးကျွန်တော်စောင့်ပါမှာလားဒါဖိတ်လို့တော့ကောင်းတဲ့စာလေးပါ။ဟုတ်ပါတယ်။အဲ့တော့ကျမတို့နောက်အပိုင်းမှာပါဖို့အတွက်လည်းစာလေးထပ်ပို့ပေးပါပါဘူးဆိုတော့ဒီကုန်းနံပါတ်တွေကိုကျမတို့တဖြည်းဖြည်းချင်းနားလည်ကြပါတယ်။အပတ်တိုင်းစာပို့ပေး။ဝတ်စာပို့အောင်။အဲဆိုတော့ဒါကတော့မမချစ်သူဝေအတွက်ပါတဲ့မထရီစာကိုပို့တာဒါ။Happy birthday စာပဲပေါ့နော်။အဲ့တော့ပြေစုံလေးဖတ်ပြပါမယ်။တို့တဲ့တော်လှန်ရေးကာလအတွင်းမှာပို့ပြီးတံမာလာတဲ့ဂျယ်လီတုံးလေးမမချစ်သူဝေးတဲ့ချစ်တယ်နော်ပို့ပြီးတော့တံမာပေးပါနောက်တစ်ချိန်လွတ်လပ်ပြီးတော့တရားမျှတတဲ့နေ့ရက်ဒီမှာဂျယ်လီတုံးလေးစင်ပေါ်မှာတချင်းဆိုတာကိုအများကြီးမြင်တွေ့ချင်ပါတယ်တဲ့အမပီစီနှစ်ယောက်ကိုလည်းချစ်တယ်ဂျယ်လီတုံးလေးရဲ့ဖေဖူးကြီးကိုလည်းချစ်တယ်ဂျယ်လီတုံးလေးကအချစ်ဆုံးတဲ့အဲနောက်မှသူကကုတ်ကလေးတစ်ခုထည့်ထားတယ်အဲပျော်စရာမွေးနေ့မဟုတ်ပေမဲ့ကိုချစ်တဲ့သူအစ်စ်အမှန်နေနဲ့အတူရှင်သန်ခွင့်ရတဲ့အတွက်စိတ်အေးချမ်းစွာအာ Oh sorry ပြန်ဖတ်ပေးမယ်နော်ပျော်စရာမွေးနေ့မဟုတ်ပေမဲ့ကိုကိုချစ်တဲ့သူအစ်စ်အမှန်နေနဲ့အတူရှင်သန်ခွင့်ရရှိတဲ့အတွက်စိတ်အေးချမ်းပါစေတဲ့ငိုခဲ့ရတဲ့နေ့တွေအတွက်အတိုးချပြီးတော့ပျော်ကြမယ်နော်တဲ့မှားတဲ့ live တွေမှာဂျယ်လီတုံးလေးငိုတိုင်း live ပြီးငိုမိသူတဲ့အဲဒီစာလေးကတော့မမထရီစာအတွက်ပေါ့နော်ဆိုတော့အမရဲ့မွေးနေ့ကတော့ပြီးသွားပြီပေါ့နော်ဒါပေမဲ့ဒီစာလေးကိုတော့မွေးနေ့လွန်မှာပဲဖတ်ပြီးလိုက်ရပါတယ်ဆိုတော့မထရီစာလေး Happy Birthday ပါအဲအကုန်လုံးဝိုင်းပြောကြမယ် Happy Birthday ပါ Happy Birthday ပါမှာ Happy Birthday ပါတို့စာပို့မယ်အဖွဲ့သားအားလုံးစီတို့ပျော်တရားမကောင်းတဲ့ကာလမှာပျော်ရွှင်ကျမ်းမာအထီးခိုက်ကင်းပါစေတဲ့ဒါတော့ကျွန်တော်ပြောပို့တဲ့စာလေးပေါ့နော်အချစ်ငှက်မဟောအချစ်ငှက်မက်ဂဇင်းလေးချာရတာပဲအဲ့နော်နေပြီးတော့မြန်ဟိုကအချင်းငတ်အချင်းငတ်မအချင်းငတ်မက်ဒဆင်ရဲ့အဲ့လိုဆိုအချင်းငတ်မလို့ထင်သွားအချင်းငတ်မက်ဒဆင်ရဲ့ဘိုင်းတော်ဝေးကိုအရန်ကြိုက်ပြီးနားထောင်မဝလို့အချိန်များများနားထောင်ခြင်းပါလေတဲ့မပူလာတာမပူလာနေပါဘာညာတော့ပြောလိုက်အောင်နောက်မကိုလည်းသဘောကျတယ်တဲ့ခုနဲ့ကြီးလဲနေကောင်းရတော့ရှင်ပါလေမကောင်းတော့ခုကတော်တော်မကောင်းခြင်း
เออถ้าเราอ่ะมาไปบูชาไปบูชาสาลีวะเนาะเจ้าเราสิตะคู่ตัวมาไปบูชาสาลีวะเนาะเป็นลูกจีนเนี่ยมาดีลูกจีนมาเมียอ่ะเป็นลูกจีนมาเมียลูกจีนมาเมียสรเอาบายเดเวออ้าไปจ่าได้ด้วยแหละเจซุติมาแหละไอ้ซีซั่นนี้อ่ะแหละจมารุบรีทะบิงแชนเนลมาล้วนหมดด้วยปอนเนาะวนยောက်ပြီးတော့ကုညီပေးတဲ့အစီအစဉ်လေးတစ်ခုဖြစ်ပါတယ်ဆိုတော့ပရိသဘင် channel ကနေပြီးတော့ sorry ပရိသဘင် channel ကနေရရှိတဲ့ YouTube stream လို့ရရှိတဲ့ငွေကြေးတွေအားလည်းတော်လိုင်းရေးအဖွဲ့တွေစီကိုစီစဉ်နေတာဖြစ်တဲ့အတွက်အဲ့ဒီ season လေးကိုလည်းနေတိုင်းbind the way ဒုစားဖို့မယ်နောက်ပြီးတော့ now season လေးတစ်ခုရှိရဲ့ထထတို့ထထကိုယ်တိုင်ပါဝင်ထားတဲ့ lady ရဲ့နဲ့ပြောကြည့် season လေးကိုလည်းဝင်ပြီးတော့ clip ပေးကြပါလို့တော်ဒုစားဖို့မယ်အဖွဲ့ကိုစားဖို့ပေးတဲ့အတွက်ကျေးဇူးတင်ပါတယ်ကျမတို့လည်းဆက်ပြီးတော့စူးစမ်းပါမယ်ဆက်ပြီးတော့လည်းရန်ဖြစ်ပါမယ်